အားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေအားလုံးသိထားတဲ့အတိုင်းကျန်တာပြည်နေ့မှာတော့ကမ္ဘာဘောလုံးလောကတစ်ခုလုံးကိုလုံးဝကို short ဖြစ်သွားစေတဲ့သတင်းကိုဘာဆိုနာအသင်းကထုတ်ပြန်ကြေညာလိုက်တယ်အဓိကဘာဆိုနာအသင်းကသူတို့ရဲ့နာမည်ကျော် Superstar Messi ကိုစာချုပ်သစ်ချုပ်ဆိုဖို့ဆုံးဖြတ်မှုမှာနှစ်ဖက်ကြားမှာကလပ်တင်းရဲ့အနာဂတ်ကိုကြည်ပြီးတော့ဆုံးဖြတ်ခဲ့တယ်လို့ဆိုတဲ့ကလပ်သက်တမ်း122နှစ်ကာလအတွင်းအခုလိုမျိုးခက်ခဲတဲ့အချိန်ကြီးအခါကိုဖျက်ဆီးခဲ့မှုတဲ့အတွက်ဘာဆိုနာအသင်းဘက်ကဒီလိုဖြစ်ရမျိုးတွေဒီလိုအခြေအနေတွေကိုထပ်မံကြော်လွှားနိုင်လိမ့်မယ်လို့လေလာပေါ်တာကခုနသတင်းစာရှင်းလင်းပွဲမှာပြောခဲ့တယ်ဆိုတော့မက်ဆီကဘာကြောင့်ထွက်ခွာသွားဖို့ဖြစ်ရတာလဲဘာဆိုနာအသင်းကရောဘာကြောင့်မက်ဆီကိုထိမ့်သိမ်းထားနိုင်ဖို့ခတ်သွားလဲအဓိကလာလီဂါနဲ့ဘာဆိုနာကြားမက်ဆီတို့သုံးပွင့်ဆိုင်ကြမှာအဓိကပြဿနာဖြစ်သွားတာက salary cap ဆိုတဲ့အသုံးစရိတ်လောက်ခလာစာကိုထိန်းချုပ်လိုက်တဲ့ကန့်သတ်မှုပဲဖြစ်တယ်ဆိုတော့လက်ရှိမှာဘာဆိုနာအသင်းကပြီးခဲ့တဲ့2020ခုနှစ်အတွက်တနစ်တာရဲ့ဝင်ငွေအများဆုံးအသင်းယူရိုတန်း800ထိရပြီးတော့ကမ္ဘာမှာအများဆုံးဖြစ်ခဲ့တယ်ဒါပေမဲ့လေအဲ့ဒီနောက်ပိုင်းဘာဆိုနာအသင်းရဲ့ပြဿနာကအရင်တုန်းကလာစာတွေအများကြီးပေးထားရတဲ့အချိန်ဝင်ငွေတွေအများများပဲမဲ့သူတို့ရဲ့လောက်ခလာစာဟာကစားမတွေကို80ရာခိုင်နှုန်းကနေ80ရာခိုင်နှုန်းတော့ထိလာစာပေးထားတယ်ဆိုတော့ဘာဆိုနာဘက်ကလာစာပေးထားရတဲ့အပိုင်းမှာမတ်တီမဘေး2019အကုန်2020တဲမှာကိုဗစ်အကြီးကျယ်ဖြစ်တဲ့အခါကစလို့ကလပ်ထဲမှာဝင်ငွေတွေထိုးကျသွားတယ်အဲ့ဒီအချိန်ကစလို့ဘာဆိုနာရဲ့ဝင်ငွေတွေကတရိပ်ရိပ်ထိုးကျလာတဲ့အချိန်ခုနလိုဝင်ငွေတန်း800လောက်ရတဲ့အချိန်ပေးလိုက်ရတဲ့လောက်ခလာစာ80ရာခိုင်နှုန်းကိုတကယ်တမ်းဝင်ငွေမရှိတဲ့အချိန်မှာမပေးနိုင်တော့ဘူးဆိုတော့တရိပ်ရိပ်နဲ့အကျွေးတွေတက်လာရင်ကသူတို့ကဘယ်လိုပြောမလဲဟိုးတုံးနဲ့ကဘာဆိုနာကဘန်ဒီကနေချီပြီးသုံးတယ်ပြီးတော့မှပြန်လှည့်တယ်ပြန်ပေးတယ်ဒီလိုပုံစံစစ်စံသွားတာအဲ့ကနေဘန်တိုးတွေအများကြီးတက်တယ်အကျွေးတွေတက်တယ်အပြောင်းရွှေ့မှာမထင်မှတ်တဲ့အခြေအနေမျိုးတွေများစွာကြုံပြီးတော့ကစားသမားတွေကိုခေါ်ယူခဲ့တဲ့အခါမှာမလိုလားအပ်တဲ့ဖြုံးတိမှုတွေကြောင့်လဲဘာဆိုနာရဲ့ပြဿနာအခြေအနေဆိုးလာတယ်ဒါပေမဲ့အဲ့လိုမျိုးဖြစ်လာတဲ့အဓိကအချက်ဖြစ်သွားတဲ့အတွက်လက်ရှိနေထားရလာလီဂါကအသစ်ထုတ်ပြန်လိုက်တဲ့ salary cap ဆိုတဲ့လောက်ခလာစာတွေကိုထိန်းချုပ်ထားတဲ့စီမံကိန်းအသစ်တနည်းအားဖြင့်ပြောရင်ဥရောပဘောလုံးဖွဲ့ချုပ်ရဲ့ FFP လို့ခေါ်တဲ့ဗန်ဒိုင်းဆိုင်ရာစီကံတွေကိုချမှတ်ထားတဲ့စီကံကိုလာလီဂါမှာကျင့်သုံးတယ်ဒါလာလီဂါကတခြားလိတွေနဲ့မတူပဲကျင့်သုံးတဲ့ဥရောပထိပ်တန်းလိတွေမှာအခုမှစကျင့်သုံးတဲ့လိတွေမှာပါတယ်စီးရီးလည်းစနေပြီဗျာဒါကြောင့် Juventus က Cristiano Ronaldo ကိုဆက်ထိန်ထားနိုင်ဖို့နောက်ထပ် Superstar တွေကိုထပ်ခေါ်နိုင်ဖို့ခက်ခဲနေတဲ့အချိန်လာလီဂါကတော့စနစ်တကျနဲ့စပြီးတော့ပြောလာတယ်လာလီဂါဥက္ကဋ္ဌဖြစ်တဲ့ Javier Tebas ကဘာဆိုနာအသင်းကိုသတိပေးထားပြီးသားပြီးခဲ့တဲ့နှစ်ထဲကမင်းတို့အနေနဲ့လက်ရှိပေးထားရတဲ့လစာတွေကိုအမတန်ရှော့ချဖို့လိုတယ်မရှော့ချနိုင်ရင်အနာဂတ်မှာမင်းတို့ဒုက္ခရောက်မယ်လို့ပြောထားတယ်ဘာဆိုနာဘက်ကလည်းဥက္ကဋ္ဌ2ယောက်အပြောင်းလဲမှာသူတို့ဘက်ကမက်ဆီရဲ့ contract situation ကွင်းတွင်းကွင်းပြင်ပမှာအောင်မြင်မှုတွေကြာရှုံးလာနေတဲ့အချက်တွေကဘာဆိုနာကိုဝင်ငွေရော့နေပြီမဲ့ဒီဘိုင်းကိုလည်းသူတို့စနစ်ကြတော့စဉ်းစားတယ်ဒါကြောင့်ပြီးခဲ့တဲ့နှစ်တည်းက Luis Suarez တို့ Ivan Rakitic တို့ Arturo Vidal တို့လိုလာစာမြင့်တဲ့ကစားမတွေကိုကျွန်တော်တို့ရှင်းထုတ်ခဲ့တာတွေ့ခဲ့ပြီးတယ်အဲ့တော့မြန်မာပေါ် Rakitic လိုကစားမမျိုးကို2တန်းလောက်ရတယ် Suarez ကိုကစားမမျိုး4-6တန်းလောက်နဲ့ရောင်းတယ် Vidal ကိုလည်းအလွတ်နီးပါးအထိပေးလိုက်ရတယ်ဒီလောက်တန်ကြီးရှိတဲ့ကစားမတွေကိုဘာကြောင့်ပေးလဲရှင်းပါတယ်လာစာတွေအရန်များလို့ကစားမတယောက်ကိုလိုတာတဲ့လာစာအများကြီးပေးတဲ့အခါမှာဘာဆိုနာရဲ့အဓိကပြဿနာဖြစ်လာတယ်ဆိုတော့အခုဘာဆိုနာကအခုလဲဆယ်မှာမက်ဆီရဲ့အပြောင်းရွှေ့မဖြစ်ခင်မှာဘာဆိုနာအသင်းကလာစာကြီးပဲသူတို့ဝင်ငွေရဲ့80ရာခိုင်နှုန်းပေးထားရတဲ့အချိန်ကိုဗစ်ဖြစ်သွားတော့ဝင်ငွေတွေထိုးကျသွားတဲ့အခါမှာသူတို့ရဲ့ဝင်ငွေနဲ့လာစာကဘယ်လိုပဲ over ဖြစ်နေတယ် over limit ဖြစ်နေတယ်over limit ဖြစ်နေတော့ဘာဆိုနာမှာပေးစရာမရှိဘူးဆိုတော့ကစားမတွေကို2021-22ရာသီမှာလောက်ခလာစာရှော့ချရမယ်ဆိုတဲ့အဓိကအကြောင်းအရာကိုအသင်းကစားမတွေအားလုံးအတိပေးထားတယ်40ရာခိုင်နှုန်းလောက်ထိတယောက်ကိုရှော့ရမယ်ဆိုပြီးတော့အားလုံးကိုအတိပေးထားတယ်ကစားမတွေအားလုံးကမကြည်နဲ့ကြဘူးဘာဆိုနာဘက်ကမက်ဆီကိုကြီးပဲတစ်နှစ်ကိုလောက်ခလာစာယူရို180ပေးရတယ်သူ့ရဲ့ပုံရိပ်အသုံးပြုခါတို့တခြား sponsor တွေ bonus တွေပေါလို့ရှိရင်သူကတန်း100ရတယ်ဒုတိယအများဆုံးပေးထားရတာက Antoine Griezmann ဖြစ်တယ်45တန်းပေးရတယ်အဲ့နောက်ပိုင်းမှာ Juventus ကမလိုအပ်ပဲနဲ့ခေါ်ထားတဲ့ပြားနစ်ကိုသူတို့ပေးရတာက10တန်းကျော် Frankie De Jong ကိုတန်း20ကျော်ပေးထားရပြီးတော့ Sergio Busquets ကို15တန်းပေးရတယ်အဲ့ထက်မှာလာစာများတဲ့ဓမ္မ Ousmane Dembele တို့ Samuel Umtiti တို့ကစားမတွေပြီးတော့မှ Gerard Piqué တို့ကစားမတွေက73တန်းပတ်ဝန်းကျင်ရပြီးတော့ Barcelona က average လက်က7.28တန်းနဲ့ယူရိုနဲ့အများဆုံးပေးထားရတယ် Real Madrid က17.15တန်းရှိတယ်အရင်တုန်းက Barcelona နဲ့ပိုများတယ် Cristiano Ronaldo ထွက်သွားတဲ့အချိန်ကစလို့သူတို့တော်တော်လေးအခြေအနေကောင်းတယ်ဒါ
ကြောင့်သူတို့ Gareth Bale ကိုသူတို့ဒီမလုပ်နိုင်တာတစ်ဖက်မှာ Atletico Madrid ဆိုရင်သူတို့တစ်သင်းလုံးမှာလောက်ခလာစားက Luis Suarez ရောက်လာလို့ဒါ average က9တန်းဖြစ်သွားတာဒါ Valencia ဆို3တန်းပဲရှိတယ် Valencia ဆိုကျွန်တော်မှတ်မိလားပြီးခဲ့တဲ့ရာသီအစားကစားမအသစ်တွေအားလုံးကိုမယောင်းချင်ပဲရောင်းလိုက်ရတယ်အဲ့ဒါဘာကြောင့်လဲလာတာတွေအရန်များတဲ့အခါအသင်းကမနိုင်တော့ဘူးအသင်းဖြတ်မလားပြိုကွဲမလားဒေဝါလီခံမလားဒါမှမဟုတ်ကစားမတွေကိုရောင်းထုတ်ပြီးတော့လာလီဂါမှာဆက်ရှင်တန်းမလားဆိုတော့ Valencia ကလာလီဂါမှာဆက်ရှင်တန်းဖို့ရွေးချယ်ပြီးတော့ကစားမတွေကိုရောင်းလိုက်တယ်ဆိုတော့ဘာဆိုနာကအဲ့လိုပြဿနာတွေဖြစ်တယ်ဆိုတော့စပိန်ဘောလုံးဖွဲ့ချုပ်ကအသစ်ချမှတ်ထားတဲ့အထူးသဖြင့်ဒီ Javier Tebas တို့နဲ့ La Liga ကချမှတ်ထားတဲ့စီကံကဘာဆိုနာတော့တော်တော်လေးကို hit ဖြစ်တယ်။ဘာကြောင့်လဲဆိုတော့ Ronald Koeman ရဲ့အသင်းက2019-20ထူးပြည့်2021ကသူ့ရာသီပေါ့ဗျာ။အဲ့မှာသူတို့ရဲ့လောက်ခလာစာကြီးပဲ680တန်းရှိတယ်။အဲ့680တန်းကိုလာမဲ့ရာသီတက်မှာဘာဆိုနာဟာ382တန်းထိကျသွားမယ်။ဆိုတော့သူတို့ကလက်ရှိရနေတဲ့လာစာပေးထားတဲ့လာစာတွေက288တန်းကိုလာစာတွေရှို့သွားမယ်ဆိုတော့တနေ့တွင်းလာတာ288တန်း short ဖို့ဆိုတော့အမတန်ခတ်တယ်ဗျာတကယ်လို့သာဝင်ငွေတွေတိုးလာရင်တော့တမျိုးပေါ့ဝင်ငွေမတိုးလာဘဲနဲ့ကိုဗစ်ရဲ့အချိန်နဲ့ recover လုပ်နေတဲ့အချိန်မှာအဲ့လောက်များပြားတဲ့ငွေကို short ရတဲ့အခါသူတို့တော်တော်လေး effect ဖြစ်တယ် Real Madrid ကသူတို့ရဲ့လာစာ640တန်းဆိုတော့ဘာဆိုနာထက်နည်းနည်းပိုနေတယ်ဒါပေမဲ့သူတို့အများကြီးမ short ပါဘူး468တန်းကိုခွင့်ပြုတဲ့အတွက်ကြောင့်သူ Real Madrid က252တန်းပေရော့ကြတယ်အရင်မကြပါဘူး Real Madrid က648ကနေ468ဆိုတော့သူတို့200နီးပါဒါပေမဲ့ Real Madrid ကကလပ်အသင်းကကစားမတွေကိုလောက်ခလာစာပေးထားတာက40ရာခိုင်နှုန်းပဲပေးထားတာသူတို့ရဲ့ဝင်ငွေကိုဘာဆိုနာလို့80ရာခိုင်နှုန်းပေးထားတာမဟုတ်ဘူးတစ်ဖက်မှာ Atletico Madrid ဆိုရင်ယူရို384တန်းလာစာပေးထားတာနဲ့252တန်းအသီးသီးချရတဲ့အခါဒါတကယ်တမ်းအချင်းနဲ့ကြတဲ့ရောက်တဲ့ခါမှာဘာဆိုနာမှာ risk ကသူတို့ရဲ့ salary cap ရဲ့ maximum limit ကိုရောက်နေပြီဒါကြောင့် Memphis Depay တို့တခြားကစားမတွေအားလုံးကိုစာချုပ်ထားပေမဲ့လေ register လုပ်လို့မရတဲ့အချက်ဆိုတော့ဒီနေရာမှာဒီ salary cap ရဲ့အခြေအနေရဘာဆိုနာဘက်ကတခုခုလောက်ရတော့မယ်ဆိုတော့ Messi ကိုတန်း90တဲ့တက်တန်းတိုးသည့်တိုင်အောင်ဘာဆိုနာသည်အခြားကစားမတွေကိုလည်း40 short ရမယ်အဲ့လိုမှမ short နိုင်ရင် La Liga မှာဒါသူတို့အနေနဲ့ဆက်သွားဖို့ခက်တယ်ဒါကိုဘယ်လိုပြောမလဲ Real Madrid အသင်းကပြီးခဲ့တဲ့200ဒီလောက်ကိုကစားမတွေမဝယ်ဘဲနဲ့ထိန်းချုပ်လိုက်တဲ့အတွက်ဘာဆိုနာကြုံတွေ့နေရတဲ့ပြဿနာတွေအားလုံးကိုသူတို့ဘက်ကဖြေရှင်းနိုင်ပေမဲ့ဘာဆိုနာကဇက်တိုက်သုံးနေတဲ့အချက်ကဘာဆိုနာအသင်းအတွက်တော်တော်လေးအခြေအနေဆိုးသွားတယ်။တော့ Real Madrid ကထိန်းချုပ်ပြုလုပ်တဲ့အခါမှာတစ်ဖက်မှာဘာဆိုနာအသင်းဘက်ကအခုဘာဖြစ်လဲဆိုတော့ဒါ La Liga မှာသတ်မှတ်ထားတဲ့အခွန်စည်းနှုန်းကလည်းဘာဆိုနာနဲ့ La Liga ကလပ်တွေကိုအများကြီး hit ဖြစ်စေတယ်ပြောချင်တာက La Liga ကသူ့ကစားမတွေကို90ရာခိုင်နှုန်းအခွန်ဆောင်ခိုင်းတယ်ဝင်ငွေရဲ့ပြောချင်တာကတတန်းရရင်9သိန်းဆောင်ရတယ်အခွန်ဆိုတော့အဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့ကလပ်သိန်းတွေကဆောင်ရတယ်ဥပမာ CTA ကိုကြည့်ပြကစားမတယောက်ရဲ့ဝင်ငွေဟာဒါဘယ်လိုပြောမလဲကလပ်သိန်းကအပူဆောင်ရတာက10ရာခိုင်နှုန်းပဲဆောင်ရတယ်ဒါအပြင်တခြားပုံဝင်ပါနဲ့သူတို့ကအီတလီတို့တခြားလီတွေက40လောက်ပဲဆောင်တယ်စပိန်က90ဆောင်ရတယ်ပရီးမီယာလိက90ဆောင်ရတယ်ဒါပေမဲ့ပရီးမီယာလိကလပ်သိန်းတွေရဲ့ဝင်ငွေအထူးသဖြင့်8ဘီလီယံရှိတဲ့ရုပ်တံဝင်ငွေကြီးကပရီးမီယာလိကိုတောင်းခံထားတဲ့ကြောင့်ပရီးမီယာလိကဘာမှပြဿနာမရှိဘူးဒါပေမဲ့လာလီဂါမှာရုပ်တံဝင်ငွေကလည်းပရီးမီယာလိနဲ့ရှင်အများကြီးနေတယ်ပရီးမီယာလိက10ဘီလီယံရနေတဲ့အချိန်လာလီဂါရဲ့ရုပ်တံဝင်ငွေက2ဘီလီယံတောင်မရှိဘူးဆိုတော့4ဆလောက်နေတယ်ဆိုတော့ဒီအချိန်မှာလာလီဂါဘက်ကအရန်အဖက်ဖြစ်တဲ့အခါမှာကစားမတွေလောက်ခလာစာရှော့ချဖို့ဘာဆိုနာဘက်ကတတိပေးခံထားရတယ်ဒါပြီးခဲ့တဲ့နှစ်ကျော်ဩဂတ်စ်လောက်ထဲကဘာဆိုနာကိုအတိပေးထားတာလာလီဂါဘက်ကမင်းမမဟုတ်ဘူးအားလုံးအတိပေးထားတယ်လာမယ့်2022မှာအဓိကကိုဗစ်ကြောင့်ငါတို့ဂလီတစ်ခုလုံး damage ဖြစ်နေတဲ့အချိန်မှာဒီလိုရှိတယ်ဆိုပြီးအားလုံးပြောထားတဲ့အချိန်မှာဘာဆိုနာဘက်ကလုံးဝမလုံနိုင်ဘူးမလုံနိုင်တဲ့အကြောင်းဘာဆိုနာဟာအခုလိုမျိုးမထင်မှပဲဖြစ်လာတာဆိုတော့ဒီနေရာမှာဘာဆိုနာရဲ့ average salary cap ကကျွန်တော်တို့ပြောပေါ့အခုအသစ်ထုတ်ထားတဲ့ Real Madrid နဲ့ဘာဆိုနာအတွက်လာလီဂါဘက်ကထုတ်ပြန်ထားတဲ့လောက်ခလာစာထိန်းချုပ်မှုမှာ Real Madrid ကိုယူရို68.5 တန်းပေးထားတယ်အရင်က600ကျော်ကနေဆို200ကျော်လောက်လျှော့တယ်ဘာစီလိုနာကပြဿနာကအရင်690ကျော်ကနေ380နေဆိုတော့တန်း300လောက်လာစာရှော့တယ်288ယူရိုရှော့ရတယ်ဗျာမက်ဆီရဲ့ခုနပုံရိပ်3ခုကမပါသေးဘူးတန်း80ကိုဖယ်လိုက်ရင်တန်း200လောက်သူတို့ရှော့အောင်ဘလို့မှမဖြစ်နိုင်ဘူးသူတို့မှာအဲ့ဒီချိန်မှာ Atletico Madrid က252တန်းအသီးသီးတက်မှတ်ထားတယ် Sevilla ဆို185တန်းနောက် Villarreal က145တန်း Athletic Club Bilbao က119တန်း Valencia ဆိုရင်103တန်းအကျွေးတွေများလို့အဲ့ဒီချိန်မှာဥရောပရဲ့ထိပ်တန်းလိအပြင်ကမ္ဘာဘောလုံးလောကရဲ့တခြားအားကစားပြိုင်ပွဲတွေနဲ့နှိုင်းယှဉ်ပြကြည့်တဲ့အခါLa Liga ကအသင်းတွေတသင်းကအရန်ပေးထားတဲ့အချိန်မှာအထူးသဖြင့်အမေရိကန်မှာနာမည်ကြီးတဲ့ NFL ပေါ့ American Football ဆိုရင်သူတို့ရဲ့လာစာကန့်သက်ချက်ပေါ့တသင်းလုံးမှာလာစာဟိုမှာ198တန်းပဲတတ်မှတ်ထားတာအဲ့ဒီမှာ bonus တွေပါထပ်ပေါင်းမှာ40ပေါင်းမှာ200နဲ့
ဒါဘယ်လိုပြောမလဲ230ကျော်ဆိုတော့ bonus တွေပါတွေကသူတို့အောင်မြင်တဲ့အခြေအနေပေါ်မူတည်မှရတာဆိုတော့ basic rate က198တန်းရှိတယ်အသင်းတစ်သင်းကို198တန်းတက်ပို့မပေးရဘူးအဲ့ဒါက NFL မှာပြီးရင်နာမည်ကျော် NBA ဆိုရင်132တန်းကနေ156တန်းပဲရှိတယ်ဆိုတော့အဲ့လောက်များတဲ့ပတ်စံတွေကိုသူတို့ဘက်ကထိန်းချုပ်ထားတဲ့ကြောင့်အသင်းတွေကလူတွေဝယ်ချင်တိုင်းဝင်လို့မရဘူးလာသာများတဲ့ကောင်3ယောက်လောက်ဝယ်လို့ရှိရင်ကျန်တဲ့ကောင်တွေကိုအရန်နေနောက်နဲ့သွားတာစပိန်တို့ဘာလို့ကအမဟာဒီယာဖြစ်တဲ့အချိန်မှာ Major League Baseball ဆိုရင်211တန်းဒါ American အားကစားထဲမှာအများဆုံးပဲ Baseball ရဲ့လာသာဟာ American League ထဲမှာအများဆုံးပဲအဲ့ဒီအတွက်ကြောင့်အဲ့လိုမျိုးအခြေအနေမျိုးဖြစ်သွားတဲ့အတွက်ကြောင့်ဒါတော်တော်အခြေဆိုနောက်အင်္ဂလန်မှာဆိုအရင်နာမည်ကြီးတဲ့ Rugby League ပေါ့အဲ့ Rugby Union ပေါ့ဗျာ Rugby Union ဆိုတာအင်္ဂလိပ်မှာ Premier League ပြီးရင်တော်တော်လေးနာမည်ကြီးတဲ့ league အဲ့ league တောင်မှဒါလာသာဘယ်လောက်ပဲရှိရသလား8.9တန်းပဲရှိတယ်8.9တန်းမရှိတော့တသိန်းလုံးပေါင်းလားတာ8.9တန်းမရှိအဲ့လောက်တိကိုကွာခြားတာဆိုတော့ရှင်းနေဗျာလာလီဂါကချမှတ်ထားတဲ့ salary cap ကဒရာမာတွေကိုလာစားထိန်းချုပ်တဲ့ဗန်ဒိုင်းဆိုင်ရာစီမင်းအသက်မှာ Real Madrid ကိုတန်း400ကျော်ချပေးထားတယ်အရင်ထက်200ကျော်ရော့သွားတယ်ဒါပေမဲ့ Real Madrid ကပေးထားတဲ့ပတ်စံက40ရာခိုင်နှုန်းပဲလာစားပေးထားတော့သူတို့အဲ့လောက်ထိပြဿနာမရှိဘူးဘာဆိုနာကတန်း690ကျော်80လောက်ကနေတန်း300ကျော်ချလိုက်တဲ့အခါမှာ300နီးပါးလောက်ကသူတို့ကလာစာရှို့ရတယ်အဲ့အချိန်မှာလာစာကြီးပဲသူက80ရာခိုင်နှုန်းပေးရတော့ဘာဆိုနာလုံးဝပြဿနာတက်တယ်အဲ့အချိန်မှာအတလက်တီကိုမက်ဒရစ်အသီးသီးသွားတဲ့အခါမှာလာလီဂါဘက်ကရှင်းလေးမက်ဆီကိုတက်တန်းတိုးမလားမင်းတို့ဒုက္ခရောက်ပြီးတော့ဒေဝါလီခံမလားဘယ်လိုပုံစံလုပ်မလဲငါတို့ကတော့စီမင်းလုံးမပြင်ဘူးနောက်တစ်ခုက CVC နဲ့ချုပ်ဆိုထားတဲ့စာချုပ်အရဘာဆိုနာအသင်းပါဝင် Real Madrid တို့ကတော့ညှင်းထားတယ်ဒါကြောင့်လဲ CVC ကယူရိုတန်း180ငါတို့ထောက်ပံ့မယ်ဒါပေမဲ့မင်းတို့ကစူပါလိကိုအပြီးတိုင်ဆွတ်လို့ရမယ်ဒီချက်တွေကိုလာလီဂါနဲ့ Real Madrid ဘာဆိုနာတို့ဂျာသဘောမတူတဲ့အချောင်းလုံးဝမယူတဲ့အခါမှာဘာဆိုနာကကိုနီကိုဟန်နဲ့ဖြည့်ရှင်းမယ်ဆိုတဲ့အတွက်ကြောင့်လေယိုမက်ဆီကိုသဘောတူမယ်လို့ပြောထားပြီးသားနဲ့ဖြတ်သိမ်းပြီးတော့ထွက်ခွာခွင့်ပေးလိုက်တာလည်းဖြစ်တယ်နောက်ကွယ်ကဘာဆိုနာနဲ့လာလီဂါ Real Madrid ဒီဘက်ကလာပိုတာနဲ့အားလုံးဂျာကဖြစ်သွားခဲ့တဲ့ဘာဆိုနာရဲ့အဓိကပြဿနာရက်ဒီအားလုံးရဲ့အကြောင်းတွေပါပြည်သက်တင်နေနဲ့ဘလူမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်